အဲ့တော့ဒီတစ်ခါကျွန်တော်တို့မေးစရာမေးခွန်းလေးရှိလာတာက value added ဖြစ်အောင်အလွယ်တကူလုပ်လို့ရနိုင်သလားဆိုတဲ့ကျွန်တော်မေးခွန်းလေးဖြစ်ပါတယ်เนาะအဲ့တော့ကျွန်တော်တို့လည်းဒါအမေးများမေးခွန်းတွေဖြစ်တယ်လုပ်ငန်းရှင်တွေလည်းမေးလေးရှိကြတဲ့မေးခွန်းတွေဖြစ်တယ်အဲ့တော့ပထမအဦးဆုံးကျွန်တော်ပြန်စဉ်းစားရမှာကအပိုင်း1မှာတော့ကျွန်တော်တို့ပြောခဲ့တဲ့ value added ရဲ့ definition ဖြစ်တယ်အဲ့တော့ definition မှာကျွန်တော်တို့ဘာပါလဲဆိုတော့နှစ်မျိုးပါတယ် value added ဖြစ်တယ်ဆိုတာဒီဘာတွေပေါင်းတာလဲ features တွေပေါင်းတယ်နောက်တစ်ခါ economic values တွေ product ကိုပေါင်းတယ်ဟုတ်နော်အဲ့တော့ကျွန်တော်တို့ရဲ့ product သုံးဖို့ service ကို features အသစ်တစ်ခုခုထပ်ပေါင်းတာဒါမှမဟုတ် economic values တစ်ခုတစ်ဆင့်တက်သွားအောင်เนาะကျွန်တော် value product ကိုတစ်ဆင့်မြင့်သွားအောင်လုပ်ပြီးတာဒီနှစ်ချက်ကိုကျွန်တော်တို့က value added လို့ခေါ်တယ်ဟုတ်ပြီเนาะအဲ့တော့ကျွန်တော် example ပေးခဲ့တဲ့ပထမပိုင်းမှာထမင်းဆိုင်ချင်းအတူတူမှာကိုက delivery ပို့ပေးတာဒါ features ပေါင်းတာဟုတ်ပြီเนาะနောက်တစ်ခါလွှစာမှုံကနေပြီးတော့လောင်စာတောင်းလုပ်တာเนาะကျွန်တော်တို့ concrete တုံးအိမ်ဆောက်တဲ့အုပ်တုံးလုပ်တာအဲ့တော့ဒါကနောက်တစ်ခုဒါကဘာလုပ်တာလဲ product ကို economic value ထပ်ပေါင်းပေးတာအဲ့တော့ဒီနှစ်ခုမှာတစ်ခုကိုကျွန်တော်တို့လုပ်လို့ရတယ်โอเคเนาะကဲအဲ့တော့ value added ဖြစ်အောင်လွယ်တကူလုပ်လို့ရသလားဆိုတော့အဲ့ဒီနီလန်နှစ်ခုမှာเนาะကျွန်တော်တို့ product ကိုအဆင့်မြင့်ရတာကနည်းနည်းပို့ပြီးတော့ခက်တယ်โอเคเนาะ product တစ်ခုကို features တွေပေါင်းတာကကြတော့နည်းနည်းပို့ပြီးတော့လွယ်တယ်ဒီလိုပြောလို့ရတယ်အဲ့တော့ဘာကြောင့်လဲဆိုတော့ဥမာကိုကထမင်းဆိုင်ကြီးတစ်ဆိုင်ရှိနေပြီဗျာเนาะ delivery service ပေါင်းလိုက်ဖို့ဆိုတာအရန်လွယ်သွားပြီအရန်ကြီးလည်းမခက်တော့ဘူးโอเคเนาะအဲ့တော့ဒါမျိုးကျွန်တော်တို့ကရှိတယ်အဲ့တော့ features ပေါင်းလို့ရှိရင်လည်းရတယ်โอเคတော့နည်းနည်းလေးပိုခက်တာကဘာပိုခက်တယ်လဲဆိုတော့ product ကိုကျွန်တော်တို့ကအဆင့်မြင့်သွားအောင်လုပ်တဲ့နေရာမှာကျွန်တော်တို့ကနည်းနည်းခက်တယ် product တစ်ခုလုံးကိုသူကပြင်ရတာโอเคတော့ကဲဟုတ်ပြီဒါဆိုကျွန်တော်တို့တကယ်ဘယ်လောက်ထိခက်တယ်လဲနည်းနည်းစဉ်းစားကြည့်အောင်ဟုတ်ပြီကဲတော့ဒီပုံလေးကိုကြည့်ပါဦးဒီပုံလေးကဘာလဲโอเคဖယဲသီးเนาะအဲ့တော့ဖယဲသီးကကျွန်တော်တို့တွေ့နေကြပုံစံအတိုင်းဟုတ်လားမဟုတ်ဘူးเนาะအဲ့တော့ဘာကြောင့်လဲဆိုတော့ကျွန်တော်တို့ရဲ့တွေ့နေကြဖယဲသီးကအလုံးပုံစံအဲ့တော့ဒီမှာကဖယဲသီးကဘယ်လိုပုံစံဖြစ်နေလဲကျွန်တော် square เนาะ square ဆိုတာ၄တောင်ကြာပုံစံကြီးဖြစ်နေတယ်၄တောင်ကြာပုံစံဖြစ်တယ်အဲ့တော့အမှန်ပါပဲအဲ့တော့ဒီဖယဲသီးတွေကိုစပြီးတော့တီထွင်ခဲ့တာကဂျပန်နိုင်ငံက1980ဝန်းကျင်လောက်မှာစပြီးတော့ဒီဇိုင်းထုတ်ပြီးတော့ကျွန်တော်တို့ဒါစိုက်ပျိုးခဲ့တာဖြစ်ပါတယ်เนาะအဲ့တော့တစ်ချက်လောက်စဉ်းစားကြည့်အောင်ဘာကြောင့်ဒီဖယဲသီးကိုများเนาะဘီရဲဒီကိုများ၄တောင်ဖြစ်အောင်လုပ်ရတာလေဘာဘူးထူးသွားမယ်ထင်တယ်စဉ်းစားကြည့်ပါကျွန်တော်အချိန်3စက္ကန့်ပေးကြည့်ပါမယ်3 2 1 okay ဟုတ်ပြီနော်အထင်ကဂျပန်ပြည်မှာကเนาะကျွန်တော်တို့ဒါဟိုဆိုင်လေးတွေရှိတယ်เนาะကျွန်တော်လမ်းဘေးဆိုင်လေးတွေရှိတယ် shopping mall တွေမှာရောင်းတဲ့ဆိုင်တွေရှိတယ်အဲ့တော့ဖယဲသီးတွေရဲ့ပထမတစ်အချက်ကเนาะအဲ့ဒီဆိုင်တွေနဲ့အခက်ခဲတွေ့တဲ့ပြဿနာတောင်သူတွေကအဲ့ဒီဆိုင်လေးတွေကိုเนาะကျွန်တော် reseller လုပ်မဲ့ဆိုင်လေးတွေကိုပြန်ပြီးတော့ဒါဒီဖယဲသီးသွင်းတဲ့အချိန်မှာเนาะပထမတစ်ပြဿနာကဒီဖယဲသီးကိုရေခဲတက်တာတွေထည့်ဖို့ခက်တယ်ရေခဲတက်တာတွေထည့်လို့မရဘူးဘာကြောင့်လဲဆိုတော့ပုံမှန်ဖယဲသီးကအလုံးကြီးဖြစ်နေတာเนาะအဲ့တော့အလုံးကြီးဖြစ်နေတော့ရေခဲတက်တာထဲမှာဒီအလုံးကြီးကိုเนาะဝင်အောင်ထည့်လို့မရဘူးနောက်တစ်ခါဟိုဖယဲသီးအလုံးတစ်လုံးနဲ့တစ်လုံးဆိုတာဗျာเนาะကျွန်တော်အရွယ်မတူဟုတ်တယ်မလားတချို့ကเนาะကျွန်တော်တို့ဒါဘောလုံးလောက်ရှိမယ်တချို့ကကျတော့နည်းနည်းပိုကြည့်ရင်ကြည့်မယ်တချို့ဖယဲသီးကကျတော့ရှည်မျိုးမျိုးကြီးဖြစ်နေမယ်เนาะတချို့ကကျတော့ဘဲဥပုံကြီးဖြစ်နေမယ်တချို့ကသေးမယ်တချို့ကကြီးမယ်အဲ့တော့ဆိုင်တွေမှာရှိတဲ့ refrigerator တွေเนาะကျွန်တော်တို့အေးပေးတဲ့နေရာတွေမှာအကန့်နေမှာဒီ site မစုံ site ကမမှန်တဲ့အတွက်ထည့်လို့မရဘူးရောင်းဖို့အဆင်မပြေဘူးဖြစ်နေတယ်ဒါဒီပထမတစ်ချက်နောက်တစ်ချက်ကနေရာတော့ refrigerator ထဲမှာခုနလိုပုံစံမျိုးစုံနေတဲ့ဖယဲသီးအလုံးကြီးတွေကိုထည့်ရင်เนาะဥပမာ10လုံးလောက်ပဲထည့်ရင်ထည့်လို့ရမယ်ဒါပေမဲ့ဒီလိုဖယဲသီးပုံစံကြကြကကြတော့ကျွန်တော်တို့10လုံးထည့်လို့ရတဲ့နေရာမှာဒီကောင်က12လုံး13လုံးပို့ထည့်လို့ရမယ်ဒါတစ်ချက်နောက်တစ်ချက်တည်ယူပို့ဆောင်ရေးမှာလေဖယဲသီးအလုံးကြီးတွေထက်ဒီလို၄တောင်တွေကကားတစ်စီးပေါ်မှာပို့ပြီးတော့တင်လို့ရတယ်ပို့ပြီးတော့ပို့ဆောင်လို့ရတယ်ဒါတစ်ချက်နောက်တစ်ချက်ဖယဲသီးတွေကဥပမာ refrigerator မရှိလို့လမ်းဘေးမှာကျွန်တော်တို့ကဒီတိုင်းခုံလေးနဲ့ရောင်းမယ်ဆိုရင်တောင်မှဖယဲသီးတွေဒီကျွန်တော်တို့လိမ့်သွားတဲ့ effect မရှိတော့ဘူးเนาะဖယဲသီးလုံးကြီးဘုံဆိုလိမ့်တာဒါမျိုးကျွန်တော်တို့မရှိတော့ဘူးအဲ့တော့ဒီ effect တွေကျွန်တော်တို့အားနေသွားတယ်နောက်တစ်ချက်လူတွေအတွက်အထူးအဆန်းဖြစ်တယ်ဒါမျိုးเนาะအဲ့တော့ရိုးရိုးဖယဲသီးအလုံးကြီးဝယ်လာတဲ့စာရင်ဒီ၄တောင်လေးကိုဝယ်သွားတယ်ဆိုတော့ဖယဲသီးက၄တောင်မှလာနည်းနည်းပို့ပြီးထူးဆန်းတယ်ဘာဖြစ်ညာဖြစ်ပေါ့เนาะအဲ့တော့ဒီလိုအချက်တွေကြောင့်เนาะဂျပန်ကကျွန်တော်တို့ဘာလုပ်လိုက်လဲဆိုတော့ဖယဲသီးကိုကျွန်တော်တို့ဘာလုပ်လိုက်လဲ၄တောင်ပုံစံစလုပ်လိုက်တယ်1980ခုနှစ်မှာစလုပ်တယ်အဲ့တော့ဒါပါလဲဆိုတော့ value added ပဲအဲ့တော့ဒီလိုဖယဲသီးတွေပြင်လိုက်တဲ့အတွက်ခုနကဆိုင်တွေမှာအများကြီးအဆင်ပြေသွားတယ်ဒီ၄တောင်ဖယဲသီးတွေကိုဆိုင်တွေကပို့ပြီးတော့တင်လာကြတော့တွေ့ရတယ်โอเคเนาะအဲ့တော့ဒီအတွက်ကျွန်တော်တို့ဒါကကျတော့ဘယ်သူ့အတွက် value added လုပ်ပေးတာလဲဆိုတော့ resell ပြန်လုပ်မဲ့ဆိုင်တွေ retail shop တွေအဲ့တော့ဖျဲသီး site တဲ့ site ခင်းတောင်သူတွေရဲ့အဓိက customer ကဘာတူလဲပြန်ရောင်းမဲ့ဆိုင်လေးတွေကိုအဲ့တော့အဲ့ဒီဆိုင်လေးတွေအတွက်သူတို့ကဘာလုပ်ပေးရတာလဲ value added เนาะကျွန်တော်တို့သူတို့ရဲ့ဖျဲသီးကို value added လုပ်ပေးရအဲ့တော့ဒီမှာဆိုကျွန်တော်တို့ကြည့်ပါဦး site တွေလည်းအတူတူပဲပုံစံတွေလည်းအတူတူပဲနေရာအထားသို့လိမ့်သွားတာတွေပြုတ်ကျတာတွေဒါတွေမရှိတော့ဘူး
โอเคเนาะအဲ့တော့ဒါဒီ value added ဖြစ်ပါတယ်เนาะဒါကဘာလဲဆိုတော့ product ကိုတော့ပြောင်းလိုက်တာဟုတ်ပြီเนาะ product ကိုတော့ပြောင်းလိုက်တာဒါပေမဲ့ product ကိုပြောင်းလိုက်တယ်ဆိုပေမဲ့ကြီးကြီးမားမားကြီးနီးပညာမြင့်မြင့်ကြီးပြောင်းလိုက်တာမဟုတ်ဘူးဖျေးသီးလေးတီးလာတဲ့အချိန်မှာဒီ၄တော့ box ကလေး plastic box ကလေးနဲ့အုပ်လိုက်လို့ရှိရင်ဒီဖျေးသီးကြီးထွားလာတဲ့အချိန်မှာ၄တော့ပုံစံအလိုလိုဖြစ်သွားတယ်အဲ့တော့အရန်ကြီးနီးပညာမလိုဘူး product ကိုပြောင်းလဲမှုပေါ့โอเคเนาะအဲ့တော့ဒုတိယတစ်ချက်ဖြစ်တဲ့ value added product ကိုပြောင်းလဲတဲ့နေရာမှာဒီလိုမျိုးကျွန်တော်တို့အပေါ်ရเนาะကျွန်တော်တို့စဉ်းစားပြီးပြောင်းပြီးတော့အလုပ်ဖြစ်သွားတာတွေလည်းအများကြီးရှိတယ်ဟုတ်ပြီเนาะကဲဒါလေးကြည့်ပါဦးအဲ့တော့ဒီနေ့ကတော့ဖျေးသီးနေ့ပေါ့ဗျာเนาะ fruit day ပေါ့အဲ့တော့ဒါဒီပုံကိုကြည့်ပါဦးဒါလည်းဖျေးသီးပဲဟုတ်ပြီเนาะဒါလည်းဖျေးသီးပဲဘာထူးကြလဲဘာထူးကြတယ်ထင်လဲစဉ်းစားကြည့်ပါအချိန်ကျွန်တော်3စက္ကန့်ထပ်ပေးပါမယ်3 2 1ဘာထူးကြလဲအစိမပါဘူးဟုတ်တယ်เนาะကျွန်တော်လည်းအဲ့လိုဒီပုံကိုစကြည့်တော့ဒီဖျေးသီးကတခုခုလိုးနေတယ်ပေါ့နော်ဒါအမှန်တော့ပေါ့ကျွန်တော်တို့ဖျေးသီးကိုခွဲလိုက်ရင်ထဲမှာဘာလဲပါလဲဖျေးသီးအစိလေးတွေအမဲမဲလေးတွေအများကြီးပါတယ်အဲ့တော့ဒီဖျေးသီးကအစိပါလားဆိုတော့လုံးဝအစိမပါ seedless watermelon ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ကဖျေးသီးဝယ်စားတဲ့အချိန်မှာအဲ့ဖျေးသီးအစိတွေပါလာသည်ကျွန်တော်တို့ဝယ်စားတဲ့ customer တွေကိုစိတ်အနှောက်အယှက်ဖြစ်စီလားပျော်စီလားစိတ်နှောက်ယှက်ဖြစ်စီတယ်မကြိုက်ဘူးဟုတ်တယ်နော်ဒါပါတော့ဖျေးသီးလေးအရင်ချိုးပြီးအေးနေပြီဆိုရင်တခါလေးတစ်လုံးထဲပါဇက်ထဲထည့်ပြီးတော့ရှလွတ်ဆိုဝါလိုက်အရင်အရသာရှိတယ်ဒါပေမဲ့အဲ့ချိန်မှာအစိကြီးကိုကျွတ်ဆိုကိုင်းမိတယ်ပြန်ထွေးထုတ်နေရတယ်ဒါဆိုရင်ကျွန်တော်တို့ကဟိုစိတ်မရှိတော့ဟုတ်တယ်နော်အဲ့တော့ကျွန်တော်တို့လည်းခဏခဏစဉ်းစားဘူးတယ်အစိမပိုင်ကောင်းပါပဲဒါကိုလက်တွေ့ဖော်ဆောင်ထားတဲ့နည်းပညာရှိနေပြီအဲ့တော့ဒါပါလဲဆိုတော့အစိလုံးဝမပါတဲ့ဖျေးသီးโอเคဟုတ်ပြီအဲ့တော့ခုနကဖျေးသီးကလည်း value added ပဲဒီကောင်ကလည်း value added ပဲဟုတ်ကဲ့နော်ဒါပေမဲ့ဘယ်ကောင်ကပို့ပြီးတော့လောက်ရတာခက်မလဲဒီကျွန်တော်တို့အစိမပါအောင်လောက်ရတာပိုခက်မယ်မျိုးရိုးဗီဇကျွန်တော်ပြင်ရတယ်เนาะဒီဖျဲသီးကိုအစိမပါအောင်ဘယ်လိုလုပ်ရမလဲเนาะကျွန်တော်တို့ထားပါတော့ဤပညာအမြင့်နေပါလာပြီเนาะမျိုးစိတွေအသစ်ဖန်တီးရပြီဒီလိုအနေထားကိုကျွန်တော်တို့စပြီးတော့အဲ့တော့ဒါကပါလဲဆိုတော့ဒါလည်း product ကို value added လုပ်တာပဲเนาะဒါပေမဲ့ तू ကနည်းနည်းပို့ပြီးတော့ခက်ခဲသွားတယ်ခက်ခဲတဲ့အတွက် customer အတွက်ပို့ပြီးတော့ satisfaction ဖြစ်စေတယ်ပို့ပြီးတော့အဆင်ပြေစေတယ်ပို့ပြီးတော့ထူးခြားတဲ့ differentiate effect တစ်ခုကိုရစေတယ်အဲ့တော့ပြိုင်ဘက်တွေထက်လုံးဝတာလွန်သွားတာပေါ့โอเคเนาะအဲ့တော့ဒါကပါလေနောက်ထပ် value added လုပ်တဲ့နည်းလမ်းတစ်ခုပါပဲအဲ့တော့ဆိုလိုတာကဗျာ value added လုပ်တယ်ဆိုတာဒီခက်လားမခက်ဘူးလားဆိုရင်ကိုယ့်ရဲ့စဉ်းစားမှုအပေါ်မှာမူတည်တယ်ကိုဘယ်လောက်ထိ idea ထုတ်နိုင်တယ်လဲโอเคเนาะခုနကဖျဲသီးကို4000ဖြစ်အောင်လုပ်မယ်ဒါဒီလွယ်တယ်ဒါနဲ့ရှင်းလိုက်ရင်လွယ်တယ်လို့ပြောလို့ရတယ်အဲ့တော့ဒီအစိမလုံးဝထုတ်ပလိုက်မယ်ဆိုရင်တော့ကျွန်တော်တို့ကဒါပို့ပြီးတော့ value added ပို့ဖြစ်သွားတယ်ပို့လဲခတ်သွားတယ်โอเคเนาะဒါကိုကျွန်တော်တို့ကသိဖို့လိုပါတယ်အဲ့တော့ value added ဒီလွယ်သလားခက်သလားလို့ပြောမယ်ဆိုရင်ကို့မှာဘယ်လောက်နည်းပညာရှိတယ်လဲကို့မှာဘယ်လောက်အတွေ့အကြုံရှိတယ်လဲကို့မှာဘယ်လောက်စမ်းသစ်တဲ့ creative ဖြစ်တဲ့ idea ရှိတယ်လဲဒါကိုကျွန်တော်တို့ကရှာဖွေဖော်ထုတ်ရမယ်ပြီးရင်ဒီ idea creative ကိုလည်းစီးပွားအဖြစ်เนาะစီးပွားနဲ့ကိုက်အောင်တွက်ချီကိုက်အောင်လုပ်နိုင်မယ်ဆိုရင်value added ကကျွန်တော်တို့လွယ်ကူပါလိမ့်မယ်ဟုတ်ပြီနော်ကဲဟုတ်ပြီဒါဆို value added ကိုနည်းနည်းကျွန်တော်ထပ်ပြီးတော့ example လေးနဲ့ရှင်းပေးခြင်းနဲ့နော်နည်းနည်းသီးဥပမာပေါ့ဗျာဒါကျွန်တော်သင်တန်းနေမှာတော်တော်များများပြောလေးရှိပါတယ်အဲ့တော့နည်းနည်းသီးသေးလေးတူအနေနဲ့ကျွန်တော် value added ဘယ်လိုလုပ်မလဲစဉ်းစားကြည့်အောင်ကဲဟုတ်ပြီအဲ့တော့ပထမဦးဆုံးကျွန်တော်တို့ကနော်နည်းနည်းသီးဒိုင်ကိုသွားပြီးတော့နည်းနည်းသီးတွေဝယ်လိုက်မယ်ဆိုပါတော့ဗျာနည်းနည်းသီးအလုံးလိုက်ကျွန်တော်တို့ကဝယ်လိုက်မယ်နော်နည်းနည်းသီးအလုံးလိုက်ဝယ်ပြီးတော့ကျွန်တော်တို့ကထားပါတော့ကားလမ်းမကြီးဘေးမှာနော်ကျွန်တော်တို့မိုးကားစားခင်းပြီးတော့နည်းနည်းသီးတွေပုံပြီးတော့ရောင်းမယ်ဆိုပါတော့နည်းနည်းသီးတစ်လုံးကိုကျွန်တော်ကထားပါတော့လက်ကားစီး300 400နဲ့ဝယ်လာမယ်ဆိုရင်ဒီလိုမျိုးကျွန်တော်တို့ဖြန့်ပြီးခင်းပြီးရောင်းရုံပဲဘာကုန်ကြစိတ်မှမရှိတဲ့အတွက်တစ်လုံးကို900 600လောက်နဲ့ရောင်းလို့ရတယ်ဟုတ်တယ်နော်ဥပမာထားပါတော့နည်းနည်းသီးတစ်လုံးကို900ပြ600ပြဒီတိုင်းရောင်းလို့ရတယ်ကဲဟုတ်ပြီအဲ့တော့အဲ့ဒီမှာနောက်ထပ်နည်းနည်းသီးတွေတယောက်ထပ်ရောက်လာပြီဆိုပါတော့နော်နောက်ထပ်နည်းနည်းသီးတွေတယောက်ထပ်ရောက်လာပြီအဲ့တော့သူကလည်းအလုံးလိုက်ရောင်းမယ်ဆိုရင်ဘယ်သူနဲ့ပြိုင်ဘက်ဖြစ်မလဲအဲ့ဒီလူနဲ့ပြိုင်ဘက်ဖြစ်မယ်သူကအရင်လဲရောက်နေပြီးသား customer mate လဲရှိပြီးသားသူကစပြီးတော့လေဘယ်လိုရောင်းရမလဲဆိုတာသူသိနေပြီးသားဒါမျိုးဟုတ်ပြီအဲ့တော့ကျွန်တော်တို့ကဒီတိုင်းကြီးနည်းနည်းသီးကိုရောင်းတာတဲ့ဒုတိယရောက်တဲ့လူကကြတော့ဘယ်လိုရောင်းမယ်ထင်လဲနည်းနည်းသီးလေးကိုအခွန်လေးတွေခွာလိုက်မယ်နော်အပေါ်ကအပင်ကြီးကိုဖြတ်လိုက်မယ်အခွန်ခွာမယ်မျက်လုံးတွေလှီးထုတ်မယ်ပြီးရင်စားလို့ရတဲ့အပိုင်းလေးကိုပဲတလုံးစာလေးကျွန်တော်တို့ပုံထဲကလို့လှီးထားလိုက်မယ်ပြီးတော့ဘာလုပ်မလဲရေခဲလေးစိန်လိုက်မယ်အေးနေအောင်ထားလိုက်မယ်ကျွန်တော်တို့ဒီတိုင်းအလွယ်တကူဝယ်ပြီးတာနဲ့တန်းပြီးတော့အေးအေးလေးကောက်စားလို့ရအောင်လုပ်လိုက်မယ်ဒါကတနည်းဟုတ်တယ်နော်အဲ့တော့ဒီလိုမျိုးလုပ်လိုက်တဲ့အတွက် तू ကဘာတွေထပ်ပြီးတော့ပေါင်းထည့်လိုက်ရလဲဒီနက်နက်သီးဆိုတဲ့ product ကြီးမှာဘာတွေပေါင်းထည့်လိုက်ရလဲအချိန်ဟုတ်တယ်နော်အခွန်ခွာတဲ့အချိန်နော်အခွန်ခွာတဲ့လုပ်အားပေါင်းထည့်လိုက်ရတယ်
နောက်ကကျွမ်းကျင်မှုနည်းနည်းသိလိတာလဲကျွမ်းကျင်မှုလိုတယ်နော်အဲ့တော့ဆိုတော့နည်းနည်းသိကိုကျွန်တော်ဘယ်လိုလိမလဲအချိန်အမြန်ဆုံးဖြစ်အောင်ဘယ်လိုလိမလဲအသားတွေအများကြီးပါမတော့အောင်ဘယ်လိုလိမလဲအဲ့တော့ခုနကပြောတဲ့ကျွန်တော်တို့အချိန်လုံအားကျွမ်းကျင်မှုတွေနော်ပေါင်းလိုက်တယ်နောက်တစ်ချက်ထပ်စဉ်းစားရမှာကဒီလိုလိတာ customer တော့ရောအသုံးဝင်နိုင်သလားအသုံးဝင်မှုပုံမြင့်တက်လာနိုင်သလားမြင့်တက်လာနိုင်တယ်customer ဘာလုပ်ဖို့မလိုတော့ဘူးလေအိမ်ရောက်ရင်အခွန်ခွာဖို့မလိုတော့ဘူးအတုံးစရာမလိုတော့ဘူးရေခဲတက်တာတွေထည့်ပြီးတော့နည်းနည်းသေးအေးလေးရဖို့အတွက်အချိန်တနာရီလောက်စောင့်စရာမလိုတော့ဘူးကိုကအခွန်တွေခွာပြီးမယ်အတုံးတွေတုံးပြီးမယ်ရေခဲလေးအင်းနေအောင်လုပ်ပေးဦးမယ်အဲ့တော့ဒါဘာလုပ်လိုက်တာလဲ value added လုပ်လိုက်တာဖြစ်ပါတယ်တော့အလုံးလိုက်ဝယ်တဲ့ customer ကအလုံးလိုက်ဝယ်သွားလိမ့်မယ်ချက်ချင်းစားကျင်တဲ့ customer ကကြတော့ဒီဘက်ဆိုင်ကိုပဲရောက်လာတော့မယ်โอเคရောများသောအားဖြင့် value added ပစ္စည်းကိုလူတွေကပို့ပြီးတော့စိတ်ဝင်စားမှာပေါ့ကဲဟုတ်ပြီနောက်တစ်ခုချင်းအောင်အဲ့ဒီကနေပြီးတော့နောက်ထပ်နက်နက်သီးတဲ့တယောက်ထိုက်ရောက်လာမယ်ဆိုတော့ဗျာနော်သူကကျတော့ဘယ်လိုရောင်းမလဲဆိုတော့နက်နက်သီးကိုဖြော်ရည်လောက်ရောင်းမယ်โอเคနော်ဒါဘာလုပ်လိုက်တာလဲ product ကို value added လုပ်လိုက်တာအဲ့တော့ဆိုတော့ကအလုံးလိုက်ရောင်းတဲ့လူလည်းရှိနေပြီဗျာဈေးကွက်ထဲမှာနော်အတုံးလှီးပြီးရောင်းတဲ့လူလည်းရှိနေပြီဒါဆိုကိုကဘာလုပ်မလဲ okay ကျွန်တော်တို့နက်နက်သီးဖြော်ရည်လောက်ရောင်းမယ်ဒါဘာလုပ်တာလဲ product ကို value added လုပ်တာဖြစ်ပါတယ်ကဲဟုတ်ပြီဒါဆိုမိတ်ဆွေတို့တယောက်ပြီးသွားတဲ့အချိန်မှာ၄ယောက်မြောက်စရုပ်ထတယောက်အနေနဲ့ကိုကနက်နက်သီးရောင်းမယ်ဆိုရင်ဘယ်လိုမျိုးရောင်းမလဲဘယ်လိုမျိုးရောင်းလို့ရမယ်ထင်လဲဘယ်လိုမျိုးဒီနက်နက်သီးကိုထပ်ပြီးတော့เนาะကျွန်တော်တို့ value added လုပ်လို့ရမယ်ထင်တယ်လေစဉ်းစားကြည့်ပါ okay เนาะမုံလို့ရောင်းလို့ရတယ်အဲ့တော့ဒီမှာဆိုတာကျွန်တော်နက်နက်သီးကိတ်ပေါ့ဗျာเนาะမုံလို့ရောင်းလို့ရတယ်ဥပမာထားတော့ချိုချင်းအဖြစ်ပြောင်းလိုက်လို့ရတယ်เนาะဒါမှမဟုတ်ဥပမာထားတော့ယိုထိုးလိုက်လို့ရတယ်เนาะဒီမှာဆိုတာကျွန်တော်တို့နက်နက်သီးကိတ်လုပ်ပလိုက်တယ်အဲ့တော့ဆိုလိုတာကကျွန်တော်တို့ဒီနက်နက်သီးတစ်လုံးကို900နဲ့ရောင်းလို့ရတယ်ဒါပေမဲ့အတုံးပြီးကျွန်တော်တို့ရောင်းလိုက်ရင်တော့နက်နက်သီးကျွန်တော်တို့ထားပါတော့တစ်လုံးကိုကျွန်တော်၄စိတ်ရမယ်၄စိတ်မှာတစ်စိတ်ကိုတစ်ထုပ်အနေနဲ့ရောင်းမယ်ဆိုရင်ဒီတစ်ထုပ်ကို300လောက်ရောင်းလို့ရတယ်အဲ့တော့3လေးလီစနစ်ဆိုရင်1200ဖြစ်သွားပြီအဲ့တော့ဟိုနက်နက်သီးလုံးက900နဲ့ပဲရောင်းလို့ရတယ်ဒီအတုံးလိုက်တာကျတော့တစ်လုံးကို1200လောက်ရတယ်အဲ့တော့ဖြော်ပြီးရောင်းမယ်ဆိုရင်ကျတော့နက်နက်သီးတစ်ချမ်းကိုကျွန်တော်တို့ဖြော်တစ်ခွက်နဲ့ဖြော်ပြီးတော့အဲ့ဒီဖြော်ကို1500လောက်နဲ့ရောင်းလို့ရမယ်နက်နက်သီးတစ်လုံးကို4ချမ်းထွက်လာမယ်ဆိုရင်ကျွန်တော်တို့ဘယ်လောက်ရမလဲ6000ရမယ်ဟုတ်တယ်နော်ကဲဟုတ်ပြီဒီဘက်ကနက်နက်သီးကိတ်ကြီးကြတော့ဒီကိတ်ကြီးတစ်ခုလုံးမှာနက်နက်သီးတစ်လုံးပါမယ်ဆိုတော့တခြားအစာပလာလည်းပါမယ်ပေါ့အဲ့တော့ဒါပေမဲ့ဒီနက်သီးကိတ်ကြီးတစ်ခုလုံးကိုကျတော့ကျွန်တော်တို့ဒီအောက်ထစ်အနှိမ့်ဆုံး1000လောက်နဲ့ရောင်းလို့မရဘူးလားရောင်းလို့ရသွားပြီဟုတ်ကဲ့နော်ကျွန်တော်တို့အတွက် value added လုပ်တဲ့အချိန်မှာအမြတ်ကဘလို့ဖြစ်လာမလဲပို့ပြီးတော့တက်လာနိုင်မယ် profit margin ပို့ပြီးတော့မြင့်လာနိုင်မယ်မတူညီတဲ့ customer segment တွေကိုလည်းဆွဲဆောင်လာနိုင်ပါလိမ့်မယ်ဟုတ်ကဲ့နော်အဲ့တော့ခုနကပထမဆုံးမေးခွန်းကိုဖြေရရင်တော့ value added လောက်ရတာလွယ်သလားဆရာလို့မေးတဲ့မေးခွန်းကိုကျွန်တော်ဖြေရရင်တော့နော်ကိုယ့်ရဲ့ product ကိုယ့်မှာရှိတဲ့ resource ကိုယ့်မှာရှိတဲ့ကျွမ်းကျင်မှုပေါ်မူတည်ပြီးတော့လုပ်မယ်ဆိုရင် customer ရဲ့အသုံးဝင်မှုနဲ့လည်းချိတ်မယ်ဆိုရင် value added လောက်ရတာလွယ်ပါတယ်ကျွန်တော်ဒီလိုပဲဖြေပေးချင်ပါတယ် okay ဟုတ်ပါပြီဒါဆိုကျွန်တော်အခုမျှဝေပေးခဲ့တာကvalue added ဆိုတာဘာလဲဆိုရဲဒုတိယပိုင်းဖြစ်ပါတယ်အဲ့တော့ value added နဲ့ထပ်ပြီးတော့နောက်ထပ်သိရှိစရာတွေထပ်ပြီးလစ်လာနိုင်ဖို့နောက်ထပ်ဗီဒီယိုတွေမှာကျွန်တော်ထပ်ပြီးမျှဝေပေးပါဦးမယ်အဲ့တော့ဒီ post လေးကိုလည်း share လုပ်ထားပြီးပါကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ကောင်းရင်ဆိုပါ